ဆယ်လျောပရိသတ်များအားလုံးပဲမင်္ဂလာပါဆယ်လျောချန်နယ်ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှလည်းဆယ်လျောရဲ့သတင်းတွေကိုတင်ဆက်ပေးသွားတော့မှာပဲဖြစ်လို့ဆယ်လျောချန်နယ်ကို subscribe လုပ်ရသေးရင် subscribe လုပ်ပြီးတော့အားပေးထားပါအောင်နော်ဒီကနေ့ပြပြသွားမယ့်ဆယ်လျောသတင်းတွေကတော့မြို့ကြီးတွေမှာရှိတဲ့ပြည်သူတွေကိုသတိပေးစကားပြောကြားလိုက်တဲ့တပ်မဟာ6ကဟာငါကောင်အဖွဲ့အင်္ဂါနေ့တင်ဆောင်နေစဉ်ကာလမှာအဖေချစ်ပေးခဲ့တဲ့ကြာဆန်းချက်ဟာနောက်ဆုံးဖြစ်မယ်လို့မထင်ခဲ့ဘူးလို့ဆိုလာတဲ့ဖွေဖွေရေးတက်ရောက်တဲ့အဖွာအတွက်အလူငွေဆက်ခွက်နဲ့တင်းကျော်လှူဒန်းသွားမဲ့အင်ချက်ချောစားတဲ့တဒန်းတွေကိုပြပြပေးသွားတော့မှာပဲဖြစ်ပါတယ်ဒီကနေ့ပထမအဦးဆုံးအနေနဲ့တင်ဆက်ပေးသွားချင်တာကတော့မြို့ကြီးလေးမှာရှိတဲ့ပြည်သူတွေကိုသတိပေးစကားပြောကြားလိုက်တဲ့တပ်မဟာ6ကလူရှင်တော်ဟာငါကောင်အဖွဲ့အကြောင်းပဲဖြစ်ပါတယ်မြန်မာနိုင်ငံမှာဒီဒီသို့မဟုတ်ပြည်ရွှေဆက်စားပြီလို့ကြော်ညာလိုက်ထားတဲ့တပြိုင်နက်တည်းမှာပဲအများပြည်သူတို့လိုက်နာရမယ့်အစီအမစီကံတွေကိုပြည်သူအချက်တော်လူရှင်တော်ဟာငါကောင်ကရခုကဲတို့မြေတားရက်ခံတောင်းဆိုအကြံပြုလာတာပဲဖြစ်ပါတယ်။စူဆောင်းရမယ့်ရိတ်ခါတို့စေဝါတို့ဂယုစိုက်ဆင်ခြင်ရမယ့်အချက်တို့သတင်းအချက်လက်တို့ကိုသက်ဆိုင်ရာ TV channel များမှတဆင့်အချိန်နဲ့တပြေးညီတင်ပြပေးသွားမှာပဲဖြစ်ပါတယ်။ဒီအချိန်မှာလူငယ်တွေကိုပြောချင်တာကတော့အတက်မရဲကြဖို့နဲ့ခြေတန်းလုံးလုံးလှုပ်ရှားကြဖို့ခံစားခြင်းနဲ့မဟုတ်ဘဲခံယူခြင်းနဲ့လှုပ်ဆောင်ကြဖို့ယခုအချိန်မှာတိုင်းပြည်ဟာကိုမိသားစုအတွက်စာနာရိတ်ခါဆေးဝါးအစားရှိတဲ့ဖြင့်စုဆောင်ကြမှာပါပဲအဲ့ဒီတော့ကိုယ်စလဲဈေးတွေဈေးဆိုင်ရှင်တွေကိုပြောချင်တာကတော့လူသားချင်းကိုချင်းစာတရားထားပြီးကိုတို့ဘို့လည်းမကြည့်ပဲအများသူငါဝဲယူစားသုံးနိုင်အောင်မတန်တဆဈေးတင်တာတွေမလုပ်ကြဘူးဝင်းရည်မြေကိုဆွန့်ခွာပြီးမြို့ကြီးပြကြီးတွေမှာဝင်းရည်အတွက်ဖြည့်ရှင်းနေသူလူငယ်တွေအတွက်ယခုလိုအခါမျိုးမှာလုပ်ငန်းတော်တော်များများရပ်တန့်သွားပြီးဖြစ်တဲ့အတွက်အဆောင်ရှင်အိမ်ရှင်များအနေနဲ့လည်းအဖို့ငါးကားတို့ကိုအတင်းမတောင်းကြဘူးကိုကျန်းစာကူညီပေးကြဖို့ပြည်သူများလိုက်နာစေရန်မေတ္တာရခိုင်တောင်းဆိုအကြံပြုလာတာပဲဖြစ်ပါတယ်လူရှင်တို့ဟာငါခောင်ရဲ့တောင်းဆိုအကြံပြုစာလေးကိုဆယ်လျော်ပရိသတ်များအားလုံးသိရှိနိုင်စေဖို့ပြန်လည်ဖော်ပြပေးရခြင်းပဲဖြစ်ပါတယ်။ဆက်လက်ပြီးတော့အင်္ဂါနေ့တင်းရှောင်းနေစဉ်ကာလမှာအဖေချစ်ကြွေးခဲ့တဲ့ကြာဆန်းချက်ဟာနောက်ဆုံးဖြစ်မယ်လို့မထင်ခဲ့ဘူးလို့ဆိုလာတာကတော့ဖွေဖွေပဲဖြစ်ပါတယ်။မြန်မာနိုင်ငံရဲ့ထိပ်တန်းမင်းသမီးတလောက်တလက်ဖြစ်တဲ့ဖွေဖွေကတော့အနုပညာသက်တမ်း73နှစ်ကျော်မှာအကယ်ဒမီစုကြီး3စုတီတီကိုဆက်ခွေရရှိခဲ့ပြီးပဲဖြစ်ပါတယ်။ဖွေဖွေကတော့လက်ရှိနေဦးတော်လန်ရေးမှာပြည်သူရင်းနဲ့တသားနဲ့ရက်တည်ပြီးသူမရဲ့ခံယူချက်ကိုရဲရဲဝံ့ဝံ့ပြသခဲ့ရပဲဖြစ်ပါတယ်။ဒါပေမဲ့သူမကိုဝရမ်းထုတ်ခံရချိန်မှာတော့အိမ်ကနေတင်းရှောင်နေပြီးသူမအဝေးကိုရောက်နေချိန်မှာပဲသူမရဲ့ဖခင်ကြီးကိုဆုံရှုံလိုက်ရတာပဲဖြစ်ပါတယ်။ဖခင်နဲ့ပတ်သက်ပြီးခံစားချက်တွေကိုဝန်ထမ်းမှုတွေကိုမကြာခဏဆိုသလိုရှင်ဖွင့်လက်ရှိတဲ့ဖွေဖွေဟာဒီနေ့မှလည်းသူမရဲ့ fan page ကနေသူမနဲ့သူမဖေဖေရဲ့ video လေးကို share ပြီး I'm crying too much လေးလာတောင်ပြတော်မယ်အဖေမေလာကခဏလေးပြန်တွေ့ရတော့အဖေချစ်ကြွေးတဲ့ကြာဆန်းချက်ဟာနောက်ဆုံးဖြစ်သွားလိမ့်မယ်လို့ဘသူကထင်ပါလဲနော်အရန်လွန်းနဲ့အဖေဆိုပြီးရှင်းဖွင့်လာခဲ့ရပဲဖြစ်ပါတယ်မင်းသမီးလေးဖွေဖွေကတော့အဖေကိုမမျှော်လင့်မဲဆုံရှုံလိုက်ရတာမို့သူမရဲ့ဆုံရှုံမှုကအရန်ကိုကြည်မာပြီးဒီနေ့ဒီအချိန်ထိစိတ်ထိတ်ခဲကြေကွဲနေရဆဲပဲဖြစ်ပါတယ်ဖွေဖွေတရားမျက်ရည်တွေအမြန်ဆုံးခန့်ချောင်းနိုင်ပါစေလို့ဆယ်လျော channel ကနေဆုတောင်းလိုက်ပါတယ်နော်ဆက်လက်ပြီးတော့မှရေတန့်ရောင်းနေတဲ့အဖွာအတွဲအလူခံလိုက်တာခဏအတွဲမှာပဲမထင်မှန်းလောက်အောင်အလူငွေတွေအများကြီးရရှိခဲ့တာကတော့အင်ချစ်ချောပဲဖြစ်ပါတယ် travel blogger တယောက်လည်းဖြစ်တယ်လို့အစောအနေဝင်းရဲ့ချက်စံလေးလည်းဖြစ်တဲ့အင်ချစ်ချောကတော့ပရိသတ်ကြီးအားလုံးကရှင်နေပြီးသားပဲဖြစ်မှာပါအင်ချက်ချောကတော့ခရီးသွားအကြောင်းအရာတွေရေးသားသူတယောက်ဖြစ်ပေမဲ့လက်ရှိခရီးသွားလာလို့အဆင်မပြေသေးတဲ့အချိန်ကာလမှာသူမရဲ့ခင်ပွင့်ဖြစ်သူနေဝင်တဲ့အချိန်ကုန်ဆုံးနေတာပဲဖြစ်ပါတယ်အင်ချက်ချောကတော့လူလေးလက်ချစ်စရာကောင်းသလိုစိတ်ထားကောင်းတဲ့အင်ချက်ချောဟာဒီတစ်ခါမှလည်းစားဝတ်နေရေးအတွက်လမ်းဘေးမှာရှေ့တန်မှုရောင်းနေရတဲ့အဖွာအတွက်သူမကိုယ်တိုင်မှဒီအလူငွေထက်ပြီးတခြားအလူရှင်တွေကိုလည်းအလူခံခဲ့ပါတယ်နှစ်ရက်အတွင်းမှာပဲအလူခံတာအဖွာအတွက်အလူငွေဆက်ခွက်နဲ့တင်းကြော်ရရှိခဲ့တဲ့အကြောင်းကိုရေးသက်ရောက်တဲ့အဖွာအတွက်အလူငွေပေါင်းကြည့်တာပြောလိုက်တာလှူပေးချတဲ့တယောက်ချင်းစီကိုတကယ်ချစ်တယ်အလူငွေကများတော့ဘလို့လေးလှူရင်ကောင်းမလဲ
ကိုစန်းစားပေးကြပါအောင်ငွေသားကြီးပဲအကုန်ပေးဖို့ကြတော့အဖွားကိုစိတ်ပူလို့ဆိုပြီးသူမရဲ့ Facebook စာမျက်နှာမှာရှင်းတာခဲ့ပါတယ်။အင်ချက်ချောအားတော့အမှန်တကယ်ခက်ခဲပြီးနေ့စဉ်နေပူမိုးရမရှောင်ရှင်းတန်ဘူးရောင်းနေရတဲ့အဖွားအတွက်အလွန်ဝင်ဆက်ခွင့်နဲ့တင်ကြော်ကိုလူတန်းပေးသွားမှာပဲဖြစ်ပါတယ်။ လက်ရှိရေတန်းရောင်းတဲ့အဖွားကတော့အိမ်ပိုင်လေးမှာကောင်းချနိုင်ခဲ့ပြီပဲဖြစ်ပါတယ်။အဖွားအသက်ဟာ86လေးနှစ်ရှိပြီးဆေးဝေဒနာတဲ့မျိုးလေးနဲ့အတူနေထိုင်ပါတယ်။တာသမီရှေရောက်ရှိပေမဲ့တရားမပြန်မလဲမကြည့်တာကြောင့်အဖွားဟာတယောက်တည်းရှုံးကန်နေရတာပါ။အဖွားအိမ်လာစားဟာတလောက်တုံးထောင်းနဲ့မိဘကရေတန်းရောင်းတဲ့အဖွားကတော့မသေးထမဲမသေးဟင်းနဲ့စားပြီးအသက်ရှင်နေရတာပဲဖြစ်ပါတယ်။ဒါပေမဲ့
ရှိသွားခဲ့ပြီပဲဖြစ်ပါတယ်ကျခုအချိန်မှာတော့အဖွာဟာအိမ်ပိုင်လေးနဲ့နေနိုင်သွားခဲ့ပြီးမို့ဆန်လျော့ပရိသတ်များကိုဝန်တာပီတီများကိုပန်လဲမျှဝေလိုက်ရပါတယ်နော်ဆက်လက်ပြီးနန္ဒာလိုင်းရဲ့မောင်တရောက်ဖြစ်တဲ့စိန်ဖြိုးနဲ့ရီဂျီတို့ကတော့ပရီဝက်ဒင်ပုံလေးတွေကိုမျှဝေလာခဲ့ရပဲဖြစ်ပါတယ်စိန်ဖြိုးနဲ့ရီဂျီတို့ရဲ့ပရီဝက်ဒင်ပုံလေးတွေကတော့အများနဲ့မတူတမူထူးခြားစွာရိုက်ကူးတင်ဆက်ထားတာပဲဖြစ်ပါတယ်ပရိဝေဒပုံလေးတွေတင်ခါစားမှာတော့ပရိသတ်တွေရဲ့ချစ်ချင်းမေတ္တာကိုရရှိကပရိသတ်တွေတော်တော်များများကတော့သဘောကျနေခဲ့ကြတာပဲဖြစ်ပါတယ်။ဒါပေမဲ့တင်ပြီးသိမ့်မကြအကဲမှာပဲပရိဝေဒပုံလေးဟာထိုင်းနိုင်ငံကစုံတွဲတဲ့ရဲ့အိုင်ဒီယာကိုယူပြီးရိုက်ကူးခဲ့တာကြောင့်ဝေဖန်မှုတွေခံနေရတာပဲဖြစ်ပါတယ်။မကြသေးခင်ကစင်ဖြိုးနဲ့ရီရီတို့ရဲ့ Facebook page မှာဓာတ်ပုံလေးတွေရိုက်ကူးထားတာဖြစ်ပါတယ်။အဲ့ဒီဓာတ်ပုံတွေကတော့ဝင်ပြည်နယ်ကအစားအသောက်တွေကိုထဲဟန့်မြင်သာအောင်ရိုက်ထားတဲ့စင်ဖြိုးနဲ့ရီရီပွင့်ဖြူတို့ရဲ့ pre-wedding ဓာတ်ပုံလေးတွေပဲဖြစ်ပါတယ်။အဲ့ဒီပုံတွေတက်လာပြီးမကြခင်မှာပဲထိုင်းနိုင်ငံကစုံတွဲလေးရဲ့ idea ကိုယူပြီးရိုက်ကူးခဲ့တာကြောင့်ပရိသတ်တွေကဝေဖန်ခဲ့ကြတာဖြစ်ပါတယ်။စင်ဖြိုးရဲ့ page မှာတော့ရန်ကုန်သူအကြွားလေးနဲ့မော်လမြိုင်သားအစားလေးတို့နှစ်ယောက်ပေါင်းပြီးမော်လမြိုင်မျိုးရဲ့စားကောင်းတောက်ကောင်းတွေကိုကြားလုံးထုတ်လိုက်တဲ့ pre-wedding လေးပါဆိုပြီးကြေညာထားတာပဲဖြစ်ပါတယ်။ဆင်လျော်ပရိသတ်များအားလုံးလည်းစင်ဖြိုးလိုင်းနဲ့ရီရီပွင့်ဖြူတို့ရဲ့အကျိုးမင်္ဂလာဆောင်ပုံရိပ်လေးတွေကိုဘယ်လိုထင်လဲဆိုတာကို comment မှာပြောကြားပေးခဲ့ပါအောင်နော်။ဒီနေ့ရဲ့ဆယ်လီသတင်းလေးတွေကိုတော့ဒီမှာပဲရန်နာလိုက်ပါရစေရှင်။ဆယ်လီရောပရိသတ်များအားလုံးကျန်းမာပြီးဘေးကင်းတဲ့ဘဝများကိုပိုင်ဆိုင်ကြပါစေလို့ဆယ်လီရော Channel ကနေဆုတောင်းမြတ်တာပို့သပေးလိုက်ပါရစေ။